ဂျပန်ဝါဆာဘီအမြင့်ရဲ့အစီအနှစ်အစွမ်းဝက်ချံဖြစ်စေတဲ့ဘက်တီးရီးယားတွေကိုကူညီတိုက်ဖြတ်ပေးလို့လင်းလက်တောက်ပပြီးဝက်ချံကင်းတဲ့အသားရည်ကိုရရှိစေပါတယ်။ Garnier Man Acne 5 Wasabi Foam နားလည်ကြည့်ပါကျွန်တော်ရဲ့အကောင်းဆုံးနဲ့ခံစားချက်အပြည့်နဲ့ရေးသားတဲ့ဖွင့်ဖြစ်တဲ့သတင်းမီဒီယာတွေညီကောင်တော်ပါတယ်အဲ့လိုလာပြီးတော့နောက်ထပ်တစ်ခေါက်လာပြီးတော့တက်ကြွတက်တက်ကြွကြွနဲ့လာပြီးတော့တက်တက်မြဲမြဲလာပြီးတော့ကျွန်တော်ကအားပေးပြီးတဲ့ကျေးဇူးတင်ပါတယ်2015ခုနှစ်မှာဘဂိုးရောခွေစတင်ထုတ်ခဲ့တဲ့အလင်းတရား2016မကုန်ခင်မှာပဲဒုတိယအယ်ဘမ်ဖြစ်တဲ့မင်းပြော်ရင်ပြီးတာပဲဆိုတဲ့အယ်ဘမ်ကိုပရိသတ်လက်ထဲထပ်ထည့်ပေးနိုင်ပြီဖြစ်ပါတယ်ဒီအယ်ဘမ်မှာတော့အလင်းကိုယ်တိုင်ရေးထားတဲ့သချင်းတွေပါဝင်ပြီးကိုပိုင်တန်စင်6ပုတ်ပါပါတယ်မျူးဇစ်ဗီဒီယိုကိုဒါရိုက်တာကျော်စောသူကရိုက်ကူးပေးသလို Lazy Club ဘန်ကတီးခတ်ပေးထားတာပါမင်းပြော်ရင်ပြီးတာပဲဆိုတဲ့ title လေးဟာတကယ့်ခံစားချက်နဲ့ရေးဖွဲ့တာဖြစ်လို့ပရိသတ်ကိုနားထောင်စေချင်တယ်လို့ဆိုပါတယ်ကျွန်တော်မနစ်ကရွှေရောင်အလင်းနဲ့ပန်းတဲ့စီဒီစီလေးကိုကျွန်တော်ထွက်ပြခဲ့ပါတယ်ဆက်တက်ပြီးတော့အမှတချင်းရင်းကြီးနေပေါ့အဲ့မှာခန်းစားချက်တွေလည်းရှိလာတဲ့ခါကျတော့မင်းပြောပြီးရမယ်ဆိုတော့စိတ်ကအဲ့လိုတွေးမိတော့ဗျာအဲ့နဲ့ဒီတချင်းကိုလည်းအဲ့လိုတိုက်တယ်ပြီးပါအလင်းရဲ့ညီထဲမှာကတော့ပြည်သက်တွေအလင်းကိုအားပေးကြပါအဲတချင်းတွေကိုလည်းညင်ညင်ညောင်လေးနားထောင်ရပါတယ်ထွေးသားတွေကညီသားပြီးတော့ကျူးကျူးဆဆလုပ်ရတဲ့ခွေဖြစ်ပြီးတော့နားထောင်ကြည့်ပါဟုတ်ကဲ့အားလုံးပဲကျမ်းပါပါစေလို့စီတော်လိုက်ပါတယ်အလင်းရဲ့တချင်းတွေကိုထိခတ်ပေးတဲ့ Lazy Club ကနိုင်စောကတော့အလင်းဟာရိုးသားကြိုးစားတာကြောင့်ကုညီရတာထိုက်တန်တယ်လို့သူကဆိုပါတယ်သူ့ကိုလောက်ဟိုကုညီပေးရတာတန်တယ်ကွာဆွဲရှိတယ်ဝရိယရှိတယ်ကြိုးစားတယ်ခုဆိုလည်းသူရေးတဲ့တချင်းကိုထွက်နိုင်အောင်တကယ်ကိုမဆုတ်မနစ်ကြိုးစားတယ်ဖက်ကန်ဒီသွားရိုက်တယ်အတစ်တူလို့ဆိုအခုတော့ပြည့်တဲ့လည်းချပြနိုင်လာပြီဒါကြတော့ဟိုထင်ထားတဲ့ခွေနဲ့မထင်တဲ့ခွေတွေပေါ့အောင်မြင်မှုချင်မတူပါဘူးလူသိမသိပဲနဲ့အောင်မြင်ရတဲ့ချင်းအများကြီးရှိပါတယ်ဥပမာမနှောင်းလို့လို့ပေါ့နော်အဲ့တော့ကိုတို့ထီတဲ့သူမြတ်ချင်းလည်းမအောင်မြင်လို့ဘူးမလို့ပြောနိုင်ပါဘူးအခုတော့ညှို့လင်းရေကုန်ပြီးစောက်ချုံနေပါတယ်အောင်မြင်ပါစေလို့ထူထောင်ပါအလင်းရဲ့ဒုတိယမြောက်အယ်ဘမ်ဖြစ်တဲ့မင်းပြော်ရင်ပြီးတာပဲအယ်ဘမ်ကိုဒီဇင်ဘာ14ရက်နေ့မှာမြန်မာမျူးဇစ်နက်ဝက်ကတနင်္ဂနွေလုံးဖြန့်ချီမှာဖြစ်ပြီးပရိုမိုးရှင်းပွဲကိုတော့မန္တလေးမှာပြုလုပ်သွားမှာပါ